ညာတညာရန်ကုန်မြို့အစွန်ဘက်ကတန်ရီချိုဆက်ရုံတစ်ခုမှာ staff party တစ်ခုကျင်းပခဲ့ပါတယ်။ပါတီကိုတော့လှိုင်းသားရဆက်ရုံမှာလုပ်ခဲ့တာပါ။ည7:00 နာရီလောက်မှာပွဲပြီးသွားပြီးဝန်ထမ်းတွေကကိုယ့်ဆက်ရုံကိုပြန်ကြတယ်။လူတွေတဖြည်းဖြည်းပြန်သွားကြပြီးနောက်ဆုံးမှာတော့ကိုအေးမောင်ဆိုတဲ့ကားဒရိုက်ဘာတယောက်ပဲကြံခဲ့တာပေါ့။သူကပွဲမှာတုံးထားတဲ့ပစ္စည်းတွေကိုသိမ်းပြီးသူ့ကုန်တင်ကားနဲ့တောင်တကုံဆက်ရုံကိုပြန်မောင်းရမှာပါ။အဲ့ဒီချိန်မှာလှိုင်းသားရဆက်ရုံတာဝန်ခံကိုတောင်းကလာပြောတယ်။ကိုအေးမောင်ရေကားမထွက်သေးနဲ့အောင်ဒီနေ့ပွဲအတွက်ဝယ်ထားတာတွေနည်းနည်းပိုနေတယ်ခမရတို့ဆက်ရုံကိုယူသွားလိုက်ပါလားတဲ့ပြီးတော့ရေခဲပုံးတစ်ပုံးထဲမှာဝက်ကလီစာအသားတွေထည့်ပေးလိုက်တယ်ကိုအေးမောင်ကလည်းမနှက်ဖြန်အတွက်ဟင်းစားအဆင်ပြေမယ်ထင်ပါတယ်ဆိုပြီးလက်ခံလိုက်တယ်ကိုတောင်းကထပ်မေးတယ်ခမရအဖို့မပါဘူးလားတဲ့ကိုအေးမောင်ကပြန်ပြောတယ်တိုင်းနေကြကောင်းလေးကပါတီမှာအမူးလိုနေတာနဲ့ဝန်ထမ်းတွေကားနဲ့ထည့်ပေးလိုက်ပြီးဗျဒါနဲ့ရေခဲပုံးကိုကားကောင်းထဲမှာပဲထည့်ပြီးကိုအေးမောင်တယောက်ကားမောင်းထွက်ခဲ့တာပေါ့ပါတီပြီးချိန်က7:00 နာရီလောက်ပြင်မဲ့ပစ္စည်းတွေတိမ်းပြီးထွက်လာတော့ည1:00 နာရီနီးပါးဖြစ်နေပြီလမ်းကလည်းလူမရှိတဲ့အချိန်ကိုအေးမောင်ကတရေတွေဘာတွေတော့မကြောက်တတ်ပါဘူးဒါပေမဲ့ဒီညကအဖော်လည်းမပါဘူးကားပေါ်မှာလည်းအသားပုံးတစ်ပုံးကပါလာသေးတယ်ဒါကြောင့်မှန်တွေပိတ်ပြီးအချိန်နဲ့တင်ကမောင်းလာခဲ့တာပေါ့ဒါပေမဲ့လမ်းတစ်ဝက်လောက်ရောက်တဲ့အချိန်မှာကားကတဖြည်းဖြည်းအချိန်ကျလာပြီးရုတ်တရက်ဆက်ရက်သွားပါတယ်ကိုအေးမောင်ကထပ်နိုးကြည့်တယ်ဒါပေမဲ့ဆက်လုံးဝမနိုးတော့ဘူးပတ်ဝန်းကျင်ကိုကြည့်လိုက်တော့လူနေအိမ်မရှိတဲ့ကွင်းမြင်ကြီးတစ်ခုလည်းဖြစ်နေတယ်။အကူကြီးတောင်းဖို့လည်းမဖြစ်နိုင်။ဒါနဲ့မထူးတော့ပါဘူး။အိတ်ဆောင်လိုက်တာပဲကောင်းပါတယ်လို့ဆုံးဖြတ်လိုက်ပါတယ်။ကားထိုင်ကုန်ကိုနောက်လျှောပြီးအိတ်လိုက်တယ်။ခဏကြာတော့အိတ်ပျော်သွားတယ်။ဒါပေမဲ့အဲ့ဒီချိန်မှာကားတကားကိုလာခောက်တဲ့အတန်ကြားလိုက်ရတယ်။ကိုင်းမောင်ထပြီးကြည့်တယ်။ဒါပေမဲ့ဘာမှမတွေ့ဘူး။အိမ်မက်မက်တာပဲဖြစ်မှာပါလို့တွေးပြီးပြန်အိတ်လိုက်တယ်။ခဏကြာတော့ထပ်ခောက်ပြန်တယ်။ဒီတစ်ခါတော့တကားဘက်ကကိုင်းမောင်တကားဘက်ကိုကြည့်နေတော့ကားရဲ့တကားတစ်ဖက်ကိုထက်ကောက်တန်ကြားလိုက်ရတယ်။အဲ့ဒီချိန်မှာသူတကူလုံးချွေးစည်းတွေပြန်လာပြီးတကားဖွင့်ပြီးအောက်ဆင်းကြည့်မလားဆိုပြီးလက်ထက်ကင်သွားဖို့တခုခုရှာနေတော့ရုတ်တရက်မိန်းမတယောက်အတန်ကြားလိုက်ရပါတယ်။ဘိုက်စာလို့ပါနည်းနည်းတော့ကြွေးခဲ့ပါပါလာလေးကြွေးခဲ့ပါလို့ကိုအေးမောင်ကကြောက်လက်နေကြနဲ့ပြန်ပြောလိုက်တယ်။ငါမှဘာပါလာလို့ကြွေးရမှာလဲဆိုပြီးတော့ပြန်ပြောလိုက်တယ်။ဒါပေမဲ့အဲ့ဒီအတန်ကြီးကပြန်ပြောတယ်နင့်ကားထဲမှာအသားတွေပါလာတာငါသိတယ်နော်မစားရတာကြလို့ကြွေးခဲ့ပါတဲ့ကိုအေးမောင်ကလည်းရေခဲပုံးကိုကြည့်လိုက်တယ်ချွေးစည်းတွေပြန်လာတယ်ဘာလို့ရမှမသိတော့ဘူးအဲ့ဒီအချိန်မှာအဲ့ဒီမိန်းမရဲ့အတန်းကပို့ပြီးနက်လာတယ်ပို့ပြီးကြောက်စရာကောင်းလာတယ်ဘိုက်စာလို့ပါဘိုက်စာလို့ပါကိုအေးမောင်ကလည်းမလာနဲ့လို့អော်ရင်ခြေတွေလက်တွေရုန်းကန်နေတော့ရုတ်တရက်လန့်ပြီးနိုးလာတော့တာနိုးလာတော့ကားထဲမှာအသားပုံးကအရင်လိုပဲရှိနေပါသေးတယ်ဒါအိမ်မက်လားတကယ်ပြစ်ခဲ့တာလားကိုအေးမောင်မသိတော့ဘူးဒါပေမဲ့စိတ်အဆင်မပြေတော့လို့ကားပေါ်ကအသားပုံးကိုအဲ့ဒီနေရာမှာပဲလွှတ်ပစ်လိုက်ပါတယ်။နောက်ပြီးတော့ကားဆက်ကိုနှိုးကြည့်လိုက်တယ်။အံ့ဩစရာကောင်းတာကကားဆက်ကချက်ချင်းနှိုးသွားတယ်။ဘာမှမဖြစ်တဲ့ဘူးပါပဲ။ကိုအေးမောင်လည်းမနာတော့ဘူး။အချိန်တင်ပြီးဆက်ရုံကိုအမြန်ပြန်မောင်းလာခဲ့တယ်။ဆက်ရုံရောက်မှပဲတပြင်းချနိုင်ခဲ့တော့တာပေါ့။ဒါပေမဲ့မနက်မိုးလင်းတော့ချားပြီးအလုပ်ကိုတစ်ပတ်လောက်ခွင့်ယူလိုက်ရပါတယ်။အဲ့ဒီညမှာဖြစ်ခဲ့တာကအိမ်မက်လားတကယ်လားဆိုတာခုထိတော့ဘူးမှမသိနိုင်သေးပါဘူး။ဒီလိုဇာတ်လမ်းကောင်းလေးတွေကိုအမြဲတမ်းဆင်ခြင်နေဆိုရင်တော့ Story.mm အကောင့်ကိုအပေါင်းလေးနဲ့ follow လေးလုပ်ခဲ့ပါနော်။